သမ္မတဗလာဒီမီယာပူတင်ရဲ့ဆုံးဖြတ်လမ်းညွှန်ချက်အရဘယ်လာရုစ်တပ်တွေနဲ့ပူးပေါင်းပြီးနီးပြူအမြောက်နျူကလ িয়ার လက်နက်များအသုံးပြုပြင်ဆင်ခြင်းစစ်ရေးလေ့ကျင့်မှုစတင်နေကြောင်းရုရှားကာကွယ်ရေးဝန်ကြီးဌာနကဇွန်17ရက်မှာဗီဒီယိုသတင်းထုတ်ပြန်လိုက်ပါတယ်။အခုလေ့ကျင့်နေမှုဟာနီးပြူအမြောက်နျူကလ িয়ার လက်နက်များလေ့ကျင့်မှုရဲ့ဒုတိယအဆင့်ဖြစ်တယ်ဆိုပါတယ်။ရုရှားနဲ့ဘယ်လာရုစ်ပြည်ထောင်စုနိုင်ငံတော်ရဲ့အချုပ်အခြာအာဏာနဲ့နေမီဆူမိုရေးကိုချွင်းချက်မရှိသေးကြစေဖို့အခုလိုလေ့ကျင့်နေတာလို့ရုရှားကောက်ွယ်ရေးဝန်ကြီးဌာနကပြောပါတယ်စီရေးလေ့ကျင့်မှုပထမအဆင့်ကိုရုရှားနိုင်ငံတောင်ပိုင်းစစ်ခရိုင်ထဲမှာဒုံးကျည်မျိုးစုံတက်ဆင်အသုံးပြုပြီးအောင်မြင်စွာလေ့ကျင့်ပြည်စည်းခဲ့လို့အခုလိုဒုတိယအဆင့်ကိုဆက်လက်လေ့ကျင့်နေတာဖြစ်ကြောင်းရုရှားကောက်ွယ်ရေးဝန်ကြီးဌာနသတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်ထူးခြားတာကတော့ရုရှားရဲ့အခုလိုနျူကလ িয়ার လက်နက်စရေးလေ့ကျင့်မှုတွေနဲ့ပတ်သက်လို့အမေရိကန်နဲ့ NATO အဖွဲ့ဝင်နိုင်ငံတွေကစိတ်ဝင်စားဖော်ပြခြင်းမရှိတာပဲဖြစ်ပါတယ်ခင်ဗျာ။